မင်္ဂလာပါဆရာမကတော့တကုံတက်ကတော့ယောဂဗေဒထဏအတွင်ကတိကတာဝန်ကိုထမ်းဆောင်နေတယ်ဒေါက်တာရေးနွေဖြစ်ပါတယ်ဒီနေ့ပို့ချမဲ့သင်ခန်းစာကတော့ဒုတိယနေ့ယောဂဗေဒအထူးပြုကျောင်းသူကျောင်းသားများအတွက်မော်ဂျူနံပါတ် 安吉奥斯班索拉，弗拉瓦因布兰皮巴雷，拉冈内马马奥达，曼格罗里里，缪森内，费米，缪因皮德，曼格里西江湖，丁加瓦马皮巴雷，曼格罗里里马索因，弗拉瓦因布兰班布内皮皮罗，拉冈罗马，缪苏巴，蒂亚阿塞里乌尼，缪塞巴，东达尼瓦拉，巴西巴雷，拉冈罗国，阿西达阿沙平，奥斯维利亚南安罗耶，阿布班迪达里马，对西格亚巴雷，曼格罗里里索的缪森内马，缪因恰库巴西巴雷，拉冈罗马，安诺内西，迪加纳瑞西，尤佛梅瑞德西，黑曼格瑞西，曼格罗里里内，马瑞德西卢皮巴雷。 ဖဲမီမန်ဂလိုလီလီကျောင်းကိုတင်ပြရမယ်ဆိုရင်၎င်းတဲ့တွင်မျိုးစုပေါင်း150ခုနှင့်မျိုးစိတ်ပေါင်း2000တရာ50ခုပါရှိပါတယ်။ဂျန်နွေရီဖော်မေးရှင်းမန်ဂလိုလီလီကျောင်းကိုတင်ပြရမယ်ဆိုရင်မန်ဂလိုလီလီရာဆိုရင်ဖလာဝါယင်ပလန့်ဖဲမီလီဖြစ်ပါတယ်။၎င်းတို့ဟာဆိုရင်ဂျန်နဲ့ပွင့်ဆောင်ပင်လေးနဲ့အန်လိုက်လုံးဝမတူညီပါဘူး။၎င်းတို့ရဲ့ဖလာဝါ စိတ်ပိုင်းကဆိုရင်ရင်းပုံစံရှိပါတယ်။မန်ဂလိုလီလီရဲ့စတေမန်လေးပက်တေးရီယာဆိုရင်ခရုရစ်ပုံစံပေါ်ထွက်ပြီးတော့အဝိုင်းထူးဒူးဂျုံပုံစံကတော့ဘုံရှိတော့ရက်ဆက်ပလန်ပေါ်ကထွက်နေပါတယ်။ပန်းမွေးဒီမှာရှိတဲ့ပွင့်ကျန်းနေပွင့်ပက်လိုပါဆိုရင်ခွဲခြားရမရတော့ကြောင့်ပေရီယန်လို့ခေါ်ပါတယ်။၎င်းတို့ကိုတက်ပယ်လို့လည်းခေါ်ပါတယ်။ဖဲမီမျိုးရင်းဖြစ်တဲ့ အဲနိုမန်ဂလိုလီယေးစီမျိုးရင်းဖြစ်တဲ့ထဲမှာမျိုးစိတ်ပေါ့220နှစ်ရာ219နှစ်ရာစကုပ်ခုကိုရောမျိုးစိတ်ကိုရောချော့ပီကယ်အပူပိုင်းနေအပူကျော်ပိုင်းနေနဲ့အီစတန်အိန္ဒိယနဲ့ကိုရီးယားတို့မှာတွေ့ရှိခဲ့ရပါတယ်။မန်ဂလိုလီယေးလီယာဆိုရင်အီကော်နိုမစ်ဈေးကွက်စီးပွားရေးမှာတော့စစ်ကင်ဖေးကအရေးပါခြင်းအရောမရှိပေမဲ့ကျွမ်းကျက်နေဖြင့်၎င်း အနေနဲ့အလှဆိုင်ပြုခဲ့ကြပါတယ်။အီကော်နိုမစ်စီကင်ဖေးကရအရေးကြီးတာကတော့၎င်းတို့ကိုဘုတ္တတာတက်မှာအမျိုးအစားမှာတင်ပါအနေဖြင့်အသုံးပြုခဲ့ပါတယ်။မျိုးစိတ်တော်တော်များများရဲ့အခောက်တွေအပွင့်တွေကိုမက်ဒီဆင်နဲ့ကွာလတီဆေးဘက်ဝင်အပင်များဆေးဘက်ဝင်အာနိဒင်တိရှိကြောင်းသိရှိခဲ့ရပါတယ်။ မန်ဂလိုလီယေးလီရဲ့အဓိကကြတဲ့ဇာတိချက်တွေကတော့ချိုင်းနာဖြစ်ပါတယ်။၎င်းတို့မှာရှိတဲ့ဒေတာမှာရှိတဲ့အကြီးမားသောအရွယ်နဲ့အဖြူကောင်ပန်းပွင့်တော်အပင်များကိုရောရမီဒီကုထုံးအနေဖြင့် crust ဆိုတဲ့ကြွက်သားနာခြင်းမှုယောဂအတိုမီနယ်ပေးဆိုတဲ့ဝမ်းပိုင်နာခြင်းမှုယောဂနော်စီရီယာ မအီမတာဖြစ်တဲ့ယောဂ၊ဒိုင်ရီယာ၊ဝမ်းပြတ်ဝမ်းယောဂနဲ့အင်ဒိုင်ဂျက်ရှင်အစာမကြေယောဂမျိုးကိုကုသခဲ့ပါတယ်။မန်ဂလိုလီယေးလီမှာရှိတဲ့ပန်းပွင့်နေရာဆိုရင်ကုသတဲ့နေရာမှာအသုံးပြုပါတယ်။ခေါင်းနဲ့ရေနာတာရှည်အဆုတ်ယောဂတွေ၊စိုင်းနက်အင်ဖက်ရှင် နာပိတ်ခြင်းယောဂနဲ့အဆုတ်ယောဂတွေမှာအသုံးပြုခဲ့ပါတယ်။မကြာခင်ကာလကအနောက်နိုင်ငံတွေက Mangrolyeli officially အပင်မှာရှိတဲ့အခောက်တွေကိုမက်ဒီဆင်နဲ့အားဖြင့်အသုံးပြုတဲ့အခါမှာဆိုးရိမ်ကြောင်းကြောဂါတွေဓမ်မတ်တဲ့တဲ့ယောဂါတွေအက်စမာယောဂါတွေနဲ့ဝိတ်လော့ဆက်စင်မှာကုတာခဲ့ပါတယ်။မန်ဂလိုလီယေးလီရဲ့အပင်ရဲ့ဘက်အခောက်ကရရှိတဲ့ကွန်ပေါင်းကဆိုရင်အန်တီဘက်တီးရီးယားနဲ့အန်တီဖန်ဂတ်ပရော့ပါတီများဂုဏ်သတ္တိများသိရှိခဲ့ရပါသိရှိပါတယ်။ ဒါကတော့မန်ဂလိုလီယေးလီရဲ့အီကော်နိုမစ်အင်ပေါ်တန့်အကြောင်းကိုပြောပါမယ်။မန်ဂလိုလီယေးလီရာဆိုရင်အဓိကတော့ပုတ်ပါတောင်မှာစိုက်ပျိုးပြီးတော့အော်နမန့်တဲ့အလှဆိုက်ပျိုးပါတယ်။မတူညီတဲ့ location တွေမှာလည်းစိုက်ပျိုးခဲ့ပါတယ်။ပန်းပွင့်ကရရှိတဲ့အစီကိုတော့ပါဖြူရေမွေးအဖြစ်တုံ့ပြုခဲ့ပါတယ်။
မျိုးစိတ်တော်တော်များများကိုတော့တင်ပါအနေဖြင့်သုံးခဲ့ပြီးတော့အမြင့်နဲ့အမြင့်ကရရှိတဲ့အခကိုတော့ပါကေတစ်ဆိုတဲ့ဝင်းဒိုးစင်းနေရာမှာအသုံးပြုခဲ့ပါတယ်။ ပန်းပွင့်နဲ့အတီးကိုရောရီနယ်ဒီစီရောဂါတွေမှာကုသပြီးတော့အဆီကိုရောကောက်ရောဂါတွေမှာကောက်ပါရတယ်။ပန်းပွင့်ကိုရောဒိုင်းဆိုးစိအနေဖြင့်တွေ့ရှိခဲ့ရပါတယ်။ဒီသုံးပင်တွေကတော့သားတို့တမျိုးတို့ကိုမန်ဂလိုလီယေးလီယာမှာအဓိကကျတဲ့အပင်သုံးပင်ကိုသင်ပြချားခြင်းဖြစ်ပါတယ်။ပထမတစ်ပင်ကတော့မချီးရီးယားချမ်ပါကဖြစ်ပါတယ်။သူ့ရဲ့ကွန်မွန်နိုင်ကတော့ချမ်ပေးဖြစ်ပါတယ်။ နောက်တစ်ခုကတော့မန်ဂလိုလီယာဂရန်ဒီဖိုရီယာဖြစ်ပြီးတော့သူ့ရဲ့ကွန်မွန်နိုင်ရတော့ဘာပေးဖြစ်ပါတယ်။ဒါကတော့မန်ဂလိုလီယေးလီဖန်မီရဲကနေပြီးတော့အရေးကြီးတဲ့အပင်သုံးပင်ကိုဖော်ပြထားခြင်းဖြစ်ပါတယ်။ပထမတစ်ပင်ကတော့မန်ဂလိုလီယာဂရန်ဒီဖိုရီယာသူ့ရဲ့ကွန်မွန်နိုင်ရတော့ဘာပေးဖြစ်ပြီးတော့သူ့ရဲ့အတီးကိုအသေးပဲစားသုံးနိုင်ပြီးတော့အစိနဲ့အရွက်ကိုတော့ပိုးတက်စေအနေဖြ
rune ruban ne fu re ko ro pa ke te rene dc ne gap and die so se ni ma tong tu pi ro pa shu yin mwe a phi a tong tu ka ba de mangrolia drosophila so de a pin ko ro evergreen mangrolia lo kho pi ro la kaung no wa fragment mwe nan nan jan nan nya ti shi ba de Nagaro, classification below chimpare, kinagaro, planted chipiro, clacaro, mangolio seta chipiro, or dagaro, mangoliali chipare. Family aro, mangoliesi chipiro, scientific nagaro, machiria, champaga chipare. The classification system garo, natang chakuniga, AVG4 system archin, classification quetanjin chipare. Mangoliaceae family ရဲ့ distribution ပြန့်နှံ့ပုံကိုပြောပြရမယ်ဆိုရင် ၎င်းတို့ကို tropical အပူပိုင်းဒေသနဲ့ northern hemisphere အနောက်ပိုင်းဒေသနဲ့ upper air ပိုင်းဒေသနဲ့ temperate တမပိုင်းဒေသတွေမှာတွေ့ရှိခဲ့ရပါတယ် family mangoliaceae ရဲ့ distribution pattern ကိုတွေ့ရှိမယ်ဆိုရင် ၎င်းတို့ကိုတော့ tropical အပူပိုင်းမှာတွေ့ရှိခဲ့ရပါတယ်၎င်းတို့ကိုမြောက်ဖက်ချမ်းမှာရှိတယ်တမအာမြောက်ဖက်ချမ်းမှာရှိတယ်အပူရောပိုင်းအပိုင်းနဲ့တမပိုင်းရွေးခြင်းတွေမှာတွေ့ရှိခဲ့ရပါတယ် taxonomic dispersion of family of mangoliaceae အကြောင်းကိုသင်ပြရမယ်ဆိုရင် family ကတော့ mangoliaceae ဖြစ်ပြီးတော့ scientific name ကတော့ machiria champaga ဖြစ်ပါတယ် common name ကတော့ champe ဖြစ်ပြီးတော့ grammar name ကတော့ zagawa ဖြစ်ပါတယ် အပင်အားဆိုရင် အပင်ရဲ့တရုပ်ကိုဖော်ပြရမယ်ဆိုရင် အပင်အားဆိုရင် tree တင့်မာတို့မဟုတ် shrub ချုပ်မင်းဖြစ်ပါတယ် climbing နွယ်တင်လည်းဖြစ်ပါတယ် အပင်ရဲ့ပင်စီမှာဆိုရင်ဟွိုင်းပစစ်အစီကဲအစီကဲများကိုတွေ့ရှိခဲ့ရပြီးတော့ပင်စီနဲ့အရွက်တွေမှာအစီကဲများကိုတွေ့ရှိခဲ့ရပါတယ် root show very primitive character အပင်ရဲ့တိဆောက်ပုံဟာဆိုရင်အရင်တင့်မာမျိုးစားဖြစ်တော့ကြာရှေ့ကျတဲ့ character တွေကိုဖော်ပြထားပါတယ် အရွက်ကိုတင်ပြရမယ်ဆိုရင်တော့အရွက်ကဆိုရင် simple ရထီး ဖြစ်ပါတယ် entire ရွက်နားတွေကညီပါတယ် autonomic ရွက်လွဲစီထွက်ပါတယ် stipulate ရွက်စဲရှိပါတယ် inflorescence ပန်းခိုင်အကြောင်းကိုတင်ပြရမယ်ဆိုရင် inflorescence ကဆိုရင် cymose အဆုံးသီးပန်းခိုင်ဖြစ်ပါတယ် terminal ထိတ်တို့မဟုတ် solitary တပွင့်နဲ့တိတိတို့မဟုတ် axillary ဘေးဘက်ကနေထွက်ပါတယ် ပန်းပွင့်ဟာ inflorescence ကဆိုရင် last site ရွယ်စားကြီးမားပါတယ် flower ပန်းပွင့်ကိုပြောရမယ်ဆိုရင် bisexual လိမ့်ဆုံနာရှိတယ်လို့ unisexual လိမ့်မဆုံနာလည်းရှိပါတယ် actinomorphic သူကဆိုရင် ရေးချမ်းနေပါတယ် hypogamy အထက်ဒီမှာဖြစ်ပြီးတော့ gradiate ကွင်းခံရွယ်ရှိပါတယ် ကွင်းခံရဲ့ကွင်းခံရွယ်ရှိပါတယ် floral floral acid floral acid convert or elongated ဆိုတာက ပန်းပွင့်တော့ အလယ်ဝင်ရိုးတာဆိုရင် convert ခုံးကျင်ခုံးမယ် တို့မဟုတ် elongated ရှိပါမယ် period period မှာဆိုရင် ကွင်းဖက် ကွင်း
Kuih bila pak umah soi, wah, aje naik ke bare, free, tunggu si bare. Disebut kelas and corora, kelas and corora aku, kuih cahro jambi lo, cycle, kuih bapa konsentrat ko, doma ho, spare, sewai doma ho, kuih bapa konsentrat bare. Tangaro endosien sore, puinga jango, coba bare. Puinga uma puinga ye tua gaso ye large number of statement puinga ye tua gam ya bia biro spirally kuyu ye si sin si baare distant tin sha baare hypogenia atati maa chepaare and the bilo wimo ikan nakhan si biro de he said lao yin chutine alaya lai akwe baare gynosia sore Ma-inga ongo tenjaya-me so-yi indifferent number o te ka-be Ma-inga ye-twa-ka so-yi mati-ja-ba-u Spirary arrangement kyu-pa-si-sin shi-ba-re Free-kwa-ne-ba-re Sustain umong-kan-dai Me-ne-re Domo-ho ilang-gay-de shi-la-ri-ba-re Obju Ase-lao-ne-ya so-yi one-to-many Taku-ga-ne-bi-ro Am-ya-ji-shi-bi-ro And not tropic Ase-lao-ne-ya so-yi Sao-to-ja-ne Biro, parade, presentation, bebek terasa macam ni cepatnya. Flu, ati itu tenjara me, so yang forest, yang wedding cepiro, event nuts, atau member, kemari cepiro, or fari, kemia sejodi cepat. Si, ati itu perbaya me, so yang endosperm. Which small embryo? Tengedo apen lau twin, ase twin sama di sibare. How do you identify Mendeliaceae family by using flora formula? Flora formula wo ye le kama so yin, C ya so, K ya so yin, K la so kuza piu bare, C ya so yin, Cora piu bare, P zo ya so yin, Barium piu bare, A ya so yin, Endosia so le, Poyin ga on po bia biro, Gynosia ga ro, Ma in ga on po bia bare. Fanbui ma so yin, Barium ma, Numera shi ne bare, Endosia, Poyin ga on ma so yin le, Numera shi biro, Gynosia, Ma-inga ga-so le, numera shibiro, atatima chepare. Ta-ga-ro, outstanding feature of Mendeliaceae jang-go te-bya-ma-me. Mendeliaceae ya-so yin, tree or shrub, or climbing. Te-ma, do-ma-ho, chong-bin-chit-te, do-ma-ho, climbing, nwe-bin-na-chepare. Ajwati ya-so yin, simpe, yoshin, simpe, jwati-chepare, orane, nwe-nwe-trapare, stibu, yose-shibare. Flower, pampuinia, soin, lengsel mare, fragment, muja, muijana, shibiro, lasa, juesa, cimabare. Period. Ma soin, tonggu, tree wall, shibiro, spare, kuyuji, papun, trapare. Statement and kabe. Ma ingane, kuyengare, mure, miai, shibiro, kama soin, spirally, arrangement, kuyuji, papun, trapare, fruit, atia, soin, polygam, shibiro, kama, a wind net, papun. Tamba, kemari cipiro, very, asemnya, kemjodih cipare. Taka lo, taro temiro, dua, leci ya, dua, mekoni cipare. Asyikah, tempia wale, pertama, tempia peran, pertama puncha je masih je, Annonaceae, Mendeliaceae li masih je, family nak ku masih je, smarty, tu ni hubu kau dia masih soin, tree, tempa bin cipiro, sura, cium bin leci cipare. Simpe, jual dia, jual tipi biru, order ni, jual dia 25. Inference, bankan biar mesuain lo, bankan ha solat tipi bare. I berdiri, kuenya mana bare, peti sel, kuenya si bare, pasir juga, lesu bare, hago jaya flower, attending macam bare. Statement, kuen karya soin murah, mianya pasir biru free. Kuani bare, spirally arrangement. Kayupa pongsan si biro, enter, tanti ke wimau ikan, nakkan si bare, dahisen by longitudinous, leya lai, akwe bare, kape, ma ingari asoi, numera, nyai si bare, spirally arrangement, kayuji pongsan tra biro, free, kuani bare, mahoi, literally, beba ga, beba ma, shukjoni ba, kovi, subini ya, atatima cha bare.
Dagaro, Magnolia, and Annonaceae Nakuye, Nakujama, different Matunia, Pojabai. Happy, happy at the Yoko, Pojami, so ye, Magnolia, Lima, Woody, aromatic, Napa, Shibio, Woody, not aromatic. A Jotima, so ye, Steve, you late. Shibio, Annonaceae, ma, is debut. Stipulation by inferences, bank I also in a serrary, paper gun tribunal, debugger, sign more, guest. So like a party. Perian, Perian ma, Naku doma ho, don't go ship you. Free tape, taperia, free one by. And on easy maro, a mere true or shibe, moho in or treat the peshivane. And O C M R so ye no. Truncate connected except lay down bone with more a sata machine. Annonaceae de Maya, Annonaceae Maro, entire tape bedroom, entire tape bedroom, she lado lay down bone she de with more a sata she lade. Gynosia sore, ma inga ma soye, margine presentation chipare. Two or more of you in a lago. I can't come out, Naku, Naku, say Dishibare. Base a presentation to be many to one of you in a lago. I can't come out, Miyani Biro, say the say, Shibare. Fruit, a deo, Jime, so ye, itio, or for itself. The young was in Chipiro, Samaros. ตองแมนปาอควินปิอควินตองแมนปาตีผิดบีโดมะฮอเวรี่อเสเมียอควินเปียวดีสุผิดปาเลยอกริเบยเตอิเตริโออฟเดบารีอเสเมียอควินเปียวดีสุผิดปาเลยอเสอเสมาโซยิง with offended and to spend อเสตวินสาลีปอปอเมียเมียတွေ့ရှိခဲ့ရပါတယ်လာအောင်စာအန်နိုနေစီမှာဆိုရင်အเสตวินစာအကျွင်းကြံများအကျွင်းကြံများနေတွေ့ရှိခဲ့ရပါတယ်ကျေးဇူးတင်ပါတယ်အားလုံးကို